肯定还有八八没工资干嘛？这么多男的肯定都是月子么的，男小五多半了，身边有老板了，拉么命嘞？肯定还有平常人家就他了，单位就这样的，喏。所以这些人把官员们的母女怎么无故上交股份去？他要带他的，看那高交就压他了哦。他要多了的，看那里压他了哦。而且咱们说，没家族的，家里的没意的，不管多个要你的压力的，没意的嘞都别跑。咱们说那里阿子养嘞，都别跑。我就说没说干嘛，还老久嘞，绵绵没把着喽。阿龙妹妹啦，我今天我过来东爷呢，明天看也得灵感哦。明天个施工事业雷云别加比多，雷云木的屋内不出手顶来阿爸玩，当屋地上落地西亚的。阿杨哥讲的得灵皮巴的，今朝比多了个阿苏来阿平来，再偏你的雷云木的那屋地上那个今朝比多了转，阿杨哥讲的得灵皮巴的，那个杨哥他没比苗那段施工事业当班单里。雷德国给木塔那丘，塔那丘木不丘锁定来内雷伊木那乌个啊，地上皮当乌苏邦当乌地上皮罗，第二个西单西美平道，边单沿是海沿镇内是嘛边界多了，第四下巴嘞，地铁嘛么大步多嘞，喏，啊沿国光嘞等于皮巴嘞，第二个门内伢嘞就喏停车位皮喏，第二个边皮罗啊沿国光嘞等于皮内罗，喏边皮罗停车位了就巴嘞，喏得苦。叫妹呢，南充乡内头转，在北面十来匹坡那边，十来个雷江片，十来帮接打开内了，第四下吧。第二个施工时间咯，这多那个天南嘛，雷应该当了一些吧。第二个啊，南充呢叫妹苗内嘛，这多那个天南那边呢，都吧嘞，啊，叫么了，雷呢十来帮接内了，第四下吧。所以第二个，再么讲起嘛，就那个天光里加压嘛，喏，是看天天光里加压不是吧嘞？所以都个这多那个路开叫内因啊，雷应该当了一些吧，那都苦。跟你们呢，前段面讲段施工是一节课不停不灭过，阿比吉在那把两年面片避开打开去也嘛，避开木去开交，交浪机给 LG PDF 或者配台嘛，第四也话嘞，第二个不落不落，第三里落出来过了不低压的过喏，第二个前段面也停工喏，那都苦。先比你们办拉修还是没有单，生产那做段嘛是的，跟你的也是使用嘛，适当面来普通两年吃的落第四也话嘞，你 video 翻过啊，这边打的路里过了，我们这边呢做多边嘛，宝马的底下装也呢不得比，两年的 video 翻特别差话嘞，第二个记录也话，所以第二个喽，就弄呢都没记录的，偏比罗积极呀喏，而且嘛宝马的底下呢不得比两年的 video 翻过嘞啊 ，video 这嘛。便秘了，特别他是吧嘞？里头嘛，奶奶们吃看，阿兰皮么汤看嘛，但爷爷奶奶卤的，喏，就那老把个垃圾把没收，苗那边嘛，看着奶奶吃嘛，但爷爷奶奶卤的，阿苗边把嘞，不低调呢，比奶奶卤的嘞，阿苗边把嘞，可怜奶奶把嘞，喏，里头嘛，这边嘛，等哪屋啦，收了钱，就那路等哪屋来，咱们来，就那路多人也得铺的个，阿里得铺么吃看嘛，就那路配个拉布王嘛，奶奶吃把收嘛，静静过去嘞，阿林王嘛收比嘛，静静过去嘞，口味嘛，么辣的卤的，看着奶比个比嘛看。但你的路没有把个垃圾嘛，来嘛好多不？喏，是咯，哎嘛，嘛当然呢，如果过去嘛，是咯是，嘛进来哦，喏，没路都没搞。我嘛有碰见到你的。一个娃娃的生产带来多拉手段，啊，苦味的人工西路，知道没？拉手不办的，过这么容易，龙中一的啊，就。DMN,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 DM
မြေဆက်ဂုံယူပြီးပြောနေရမယ်တမိုင်းပဲဒီရမကတိုက်ဝဲမှာပါဝင်တဲ့တပ်မတော်ကြီးညမနိုင်ရဲ့တပ်ဖွဲ့ဝင်ပြည်သူစစ်တွေကလည်းနောက်တစ်ချိန်မှာငါတို့တိုက်ခဲ့တာဘလို့ကွာငါတို့တိုက်ခဲ့တာဘလို့ကွာသူ့ရဲ့သားသမီးတွေရှင်းပြမယ်သူ့ရဲ့ဆွေမျိုးတွေရှင်းပြမယ်တိတ်ကုန်ပုံမြတ်တဲ့တမိုင်းပဲဗျတမိုင်းကောင်းပဲဟုတ်တယ်တရားဝေါ်ကြောင့်ပြီးထွက်ပြီးတာတမိုင်းကောင်းမဟုတ်ဘူးရမကိုင်းအောင်ပွဲကမြန်မာနိုင်ငံအောင်ပွဲရဟန်းရှင်လူသူကြီးရဲ့အောင်ပွဲပဲကျွန်တော်တို့အောင်ပွဲကမနေ့ကနော်နောက်ကပြောထားတဲ့လူတွေနော်အဲ့မှာအရင်တော့ကဖိန်ကောင်းပြီးအောင်လေလူတွေနိုင်အောင်တိုက်ဟုတ်ပြီလားအဲမင်းတို့နိုင်အောင်တိုက်ခိုင်းတာနော်ရမခိုင်ကိုချသွားအောင်တိုက်တိုက်မှာတိုက်မှာဘုနဲ့ဟောမှာကြည့်အောင်နောက်ကလူတွေဘလို့မှတိုက်လို့မရဘူးအဲလုံးဝခံစစ်ကမာချက်ကလန်ထွက်နေတယ်ဒီကောင်တွေကအဲ့လိုတိုက်လို့မရတော့စစ်ချုံတော့ကြတော့စိုက်ဝါးတွေအမျိုးမျိုးတုံးပြီးတော့မှ
ပြည်သူလူထုကိုစိုက်ဝါးတွေတုံးပြီးတော့မှအတုံးချတာပေါ့ဗျာအဲကိုဘကတမတော်သားကြီးလည်းစိတ်တက်ကြောင်တမတော်သားကြီးညီလေးတို့စိတ်တက်မကြနဲ့အကိုကြီးကအတွင်းသတင်းရလို့ဝမ်းသာအားရလာပြောတာအတွင်းသတင်းရလို့ဟုတ်ပါကြည့်ဦးရူဘီမမကြည့်ဦးနော်ဒူမီမမရှိတယ်ဗန်ကားကိုပြင်ဦးလည်းမမနေရဲဘူးလို့ဘာလို့ဆိုရဲကောင်းလေဟောလာမီတို့ကြည်သားဟုတ်ကြည်သားကြည်သားဟုတ်ပြီလားကြည်ဦးအဲ့တော့ကိုညီကိုတွေတမတော်သားတွေဒီကောင်းတွေလာစုရမခနာကိုကတ်ဖို့မပြောနဲ့စောနာပြောတဲ့ဝင်းတင်တက်တို့အေဒီတရားတို့ကတ်လို့မရဘူးဒီနေ့တက်ကတူအခုလေးရင်တက်ကတူတိုင်းမှာအလောင်း60လောက်ပုံသွားတာနော်လူတွေတေတော်တော့မပြောဘူးဒါနဲ့ကောင်းတဲ့ခွေးတွေသေပလိစီနော်အဲ့တော့ကိုညီကိုမောင်နှမတွေရမခအတွက်အကျိုးတော်မဟုတ်မမှန်ကောလာဟာလာတည်နေလုံးဝတည်နေအမှန်လုံးဝတိုက်လို့မရတော့ဒီကောင်းစစ်ရှုံးသွားပြီရှုံးသွားပြီခဏတော့မယုံမရှိနဲ့ဗျာရှုံးဖို့ကြုံသွားပြီနော်တိုက်လို့ရတယ်ရမခကိုတိုက်လို့ရတယ်ဆိုလာတတ်กว่าလာအသက်ခံမယ်ပြင်ဦးလေမှာဟုတ်ပြီလားအဲ့တော့ရနေတာဒီကမင်းတို့ပြည်ဦးလေရနေမင်းတို့လာချိုးမင်းတို့နိုင်သွားတယ်ဆိုရင်မင်းတို့နေအောင်ငါလာတက်ခံမယ်ဟုတ်ပြီလားဟုတ်တမညီပေါ်နေအောင်ဖျားပူးပြီးမှပြန်လာတာဖျားမှလည်းဆူတောင်းပေးခဲ့တယ်နော်အဲကိုကျွန်တော်ရဲ့ဟိုပေါ့နော်တိုင်းပြည်ပေါ်မှာထားတဲ့စိတ်လူမျိုးပေါ်မှာချစ်တဲ့စိတ်အတက်မတော်အဖွဲ့စည်းပေါ်မှာတန်ရုံးတင်ရှိတဲ့စိတ်တွေအားလုံးပေါင်းဆက်ထားတာဖြစ်တယ်ဒီတိုက်ပွဲဟိုကျွန်တော်သစ္စာနဲ့ပြောရရင်တော့အောင်မြင်ပါစေလို့ပဲကျွန်တော်ဆူတောင်းပေးတယ်ကျွန်တော်တို့ရှမ်းပြည်နယ်မြောက်ပိုင်းအဲပေါ့နော်လာရှုံမြို့နယ်အတူရမခစတိုင်းနာနာချုပ်ကြီးနော်ဟိုခြားဆုံးမှုမရှိပဲအများဆုံးပေါ့နော်ဟိုအောင်မန်းစင်နိုင်ပါစေလို့ကျွန်တော်ညီကိုညီအောင်လုံးကနော်ဆူတောင်းပေးလိုက်တယ်အော်ဟုတ်ပြောပြောပြီကဲဆိုတော့ဒီဟာကဘိုးမတွေရဲ့ပေါ့နော်အာပြောစကားကိုအရင်ကပြောစကားကိုပြင်ပြီးတော့နားထောင်ခိုင်းတာနော်ဘိုးမတွေကြားအောင်တော့ပေးကြပါနော်ဒီမော有朋友就是我都都那要來送你的呗然後說那麼ဒါနဲ့ပတ်သက်ပြီးဘိုးမတွေဘယ်လိုတွေလောင်ကြလဲပုတ်ကောင်ဘယ်လိုတွေလောင်လဲဆက်ပြီးတော့နားထောင်ကြည့်အောင်အဲ့ဒီလိုလာရှုံးမှာဒီနေ့ဖြစ်စဉ်ကြီးကိုမှာကာကြောကြီးကပရိစိတ်ပြီးမေတ္တာပို့နေအောင်ပဲဆိုတော့ကျော်လည်းမပြောရတော့ဘူးညာဘာဖြစ်လို့လဲဆိုလို့ရှိရင်စောစောကဦးစင်းနားထောင်လိုက်တယ်ဒါဘိုးကျော်စော်မင်းထွေးရလဲပြောတယ်ဒီဟာနဲ့ပတ်သက်ပြီးကြင်ညာတယ်သူကတော့ပြောတယ်ဗျာနော်နေပြည်တော်ကနေနဲ့ခလုတ်ကိုနှိပ်လိုက်ရင်တော့ရတယ်အဲ့တော့ဘုကျော်စော်မင်းထွေးကလည်းဦးစင်ကပြောချင်တယ်ပြဘယ်တော့ခလုတ်နှိပ်မှာလဲလို့တော့မျိုးကထောက်ရမယ်ခလုတ်နှိပ်ဒီအချိန်မှခလုတ်မနှိပ်ဘူးဆိုဘာခလုတ်လဲပေါ့နော်အာနောက်ဆုံးမဲ့ခလုတ်လားဘာဆုံးမဲ့ခလုတ်လဲဆိုရအောင်မျိုးကထောက်ရမယ်ခင်းဆိုင်နေပြီဘာပြောပြောဦးစင်တို့တတ်မဲ့အောက်ကအောက်လည်းလည်းဒါတတ်မဲ့တော်သားတွေကသာဝန်ကြီးတဲ့စိတ်ဓာတ်ပိုင်းဆိုင်ရာဘာရောနောက်ဆုံးလာရှုမှရှိတယ်တမတော်သားရဲ့ဇနီးတွေတွေကမစတာဝန်အောက်ကြည့်လေနော်ဒီစစ်တီတော်ရဲ့ဇနီးတွေကမစတာဝန်ကြည့်တယ်ဗျနော်အဲ့တာဝန်မကြည့်တာကဘသူတွေလဲလို့ဦးစင်းကမျိုးကွန်းထောက်ရမလို့ဖြစ်နေပြီဒီနေ့ဖြစ်သွားတဲ့အရာကြီးကလေးတူငယ်တွေတိုင်းရင်းသားကလေးတူငယ်တွေတကယ်စေယုံမှာဖြစ်သွားတဲ့ဒူနာတွေဒူနာအကုန်လုံးပေါ့ဗျာဒူနာတွေကိုရဲဆက်ဆက်ဖြစ်သွားတယ်ဒါဖားသွားတယ်ဆိုတာမဖြစ်စလောက်ကလေးကိုဖမ်းပြီးအကြောင်းပြတာဗျာဒါကြီးလည်းပြစ်တဲ့ခံဟောပါပဲသိဖို့ပါပဲဦးစင်းကတော့ဒါများတယ်လို့ဦးစင်းကတော့တုံးတက်ချင်တယ်အဲ့တော့ဒီဘက်မှာလဲမိသားစုတွေတမတော်မိသားစုတွေဒီပြည်သူတွေရဲ့မိသားစုတွေကပူပင်တော့ကဒီဖြစ်တာပေါ့နော်အားမလို့အားမရတာဦးစင်းလဲအားမလို့အားမရတယ်မှာပါတယ်ဗျဦးစင်းလဲဒီလိုဒီနေ့လောက်ရဲ့ကြီးကိုဘာမှပြန်မလို့ဘူးဆိုရင်တော့မကျေနပ်တဲ့ထဲမှာလဲပါတယ်ဗျာနော်နိုင်ငံကောင်းဆောင်တာအသုံးမချဘူးလို့လည်းပြောရတဲ့ထဲမှာလည်းပါတယ်ဗျာနော်ဒါကတော့ကဘာသူတို့ကကဘာတို့ဘယ်လိုလိမ်မလို့တော့မတည်ဘူးဗျာကျွန်တော်တို့ကတော့မလုတ်ခဲ့ပါဘူးမတက်ခဲ့ပါဘူးကျွန်တော်တို့ကတော့ဒီမှာဒီမှာဒါအလိုက်ပူဆောင်လို့ဘာထောင်လို့ကဲခဲ့ပါတယ်ဆိုတော့အကြောင်းဟိုနော်ကဲကျွန်တော်တို့ကအဲ့လိုမျိုးအကြောင်းပြချက်တွေအများကြီးရှိတယ်မင်းတို့ကဘာတက်တက်ရှိလို့လဲနော်ကျွန်တော်တို့ပြည်သူတွေစိတ်ယုံကိုဘုံမေတော့အပကိုဟိုမှာပြည်သူတွေရှိတယ်အမှဆေးယုံတက်နေတဲ့လူတွေရှိတယ်ဆိုတော့လိုက်ပေါင်းကြေးခတ်နေတာနော်အဲ့လိုလူမျိုးတွေကနော်ကျွန်တော်တို့ကတက်တက်နဲ့တကွကေထုတ်နေတာကိုဗီဒီယိုဖန်နဲ့တကွထုတ်ပြန်လာတာမင်းတို့ထုတ်ပြန်လာပါရှိတယ်နော်မင်းတို့တက်တက်ပါရှိတယ်ပြောကြည့်ပါဦးလူတို့တွေလူကြကောင်អော်လိုက်မယ်လူကြကောင်អော်လိုက်မယ်နော်အဲ့တော့ကာကျော်ကြီးနော်ဖះတဲတာတွေခဏကာကျော်ကြီးရက်ထားလာအောင်ဖះသွားတာတွေခဏလေးရက်ထားလာအောင်ပုတ်ကွေးနေအောက်ခြေတမ်းတော်မိသားစုတွေကြနေတဲ့မျက်ရည်တွေကိုပူဝင်တော့ကရောက်နေတဲ့အရာတွေကိုမျက်ရည်တွေလည်းတုတ်ပြပါဦးတမတော်သားတွေအသက်အောင်လို့လည်းလှုပ်ပြပါဦးဘုကျော်စောမင်းထွန်းခင်ဗျာ
ခလုတ်ကြီးကိုလည်းမြန်မြန်နှိပ်ပါတော့လို့ဘုန်းကြီးတော်ဘာတွေနဲ့မပြောတင်မပြောတိုက်တဲ့စကားကိုပြောရမယ်ကိစ္စိုက်နေပြနော်အဲဘုန်းမတွေရဲ့ချင်းတွေတော်တော်လေးကိုစိုးနေပါပြီမပုတုကလည်းဘယ်လိုလောင်လိုက်လဲအဲ့မှာတော်တော်လေးကိုစိုးနေကြဘုန်းမတွေရဲ့ချင်းတွေကိုတို့ဒီမနစ်ကန်းရဲ့ချင်းတွေကဘုန်းကြီးတော်မင်းတို့ပြောတယ်ရန်ရန်သူစခိုင်းတဲ့အကုန်လုံးကိုပြင်မဲ့ဖက်ပေါ်နေတင်ထားပေးတာဖြစ်ပါလေမြေပုံနှုံးနေရှိပါတယ်ခလုတ်တစ်ချက်နှိပ်ရုံပါပဲဆိုရင်အဲ့ဒီခလုတ်ကြီးကပဲအဖုန်ကြီးလေးကိုရောက်နေလို့အခုတင်မနှိပ်ပေးတာလေကျမရင်းနေမြဲအဲ့ဒီခလုတ်ကြီးကပဲအထုတ်ကြီးလေးကိုရောက်နေလို့အခုတင်မနှိပ်ပေးတာဟမ်ရှိရှိလေးရှိတာပောက်ကွဲရရင်မနေ့ဖြစ်အောင်ဥပုထောင်တယ်ကိုရောက်လိမ့်မယ်။တခါတလေကြရင်လည်းစိတ်ရှိလက်ရှိပောက်ကွဲပြလိုက်ချင်တယ်။ဒီနားမှာရှိသေးတယ်။လာရှုလိုက်ကွဲရမဟာဖြူရပါဆိုအော်နေတဲ့ဟာတွေကိုလည်းအဲ့ဒီလာရှုကိုပို့ပေးစေချင်တယ်။နော်ဒီနားမှာခင်ဗျားတို့တခုပြောမယ်။စိုက်ဝါနဲ့ဖော့ဟော့ဆိုတာမတူဘူး။ဖော့ဟော့ကိုစိုက်ဝါဆိုပြီးတော့ရောချဝါချနေတဲ့တရားဥစားတွေကိုလည်းစိတ်ရှိလက်ရှိပါကြည့်ပဲရိုက်လိုက်ချင်တယ်။ဆိုင်ဝါဆိုင်ဝါဖော့ဆော့ကဖော့ဟော့မတူဘူးတော့မထင်းနဲ့ခင်ဗျားတို့ကဆိုင်ဝါနဲ့မျောလင်းချက်အမှားကြီးပေးနေတာမတူဘူးလူလူကိုဝါချနေတဲ့တရောင်းသားများအောင်ဆိုဘုံပါတယ်ချင်းချင်းတော့ကိုက်နေကြပြီဟုတ်မလားကိုမကအချိန်လာပြီဆိုပြီးတော့အဲ့ဒီဘုံချဲဆိုတော့ဒီနေ့တော့တုံချင်းပါတုံချင်းစိတ်ရုံကိုဘုံချဲတယ်ဆိုတော့အဲ့ဒီစိတ်ရုံဟာကြီးကဘယ်လိုရှိတော့မလဲချင်းရွှေဝါကိုရှိတော့မလားချင်းရွှေဝါလိုက်ပြီးဘုံချဲပါကဲနော်ကိုခန့်ကိုရှိတော့မလားကိုခန့်ကိုလိုက်ပြီးတော့ဘုံချဲပါစကူစက်နဲ့တူအောင်တိုက်ပေးပါနော်အဲ့မှာကျွန်တော်တို့တော်လန်ရေးတက်ဖွဲ့ကကေပေးနေတာကေထုတ်ပေးနေအဲ့မှာကြည့်ဩဗီဒီယိုဖိုင်နဲ့တကွတက်တက်ထွက်လာတယ်เนาะမင်းတို့ကအဲ့ဒီဈေးရုံကိုလိုက်ကြည့်ပြီးပါဈေးရုံကိုကြည့်ပြီးမှဆိုပြီးမှအော်နေကြတာအဲ့ဒါကမင်းတို့ရဲ့အကျင့်เนาะမင်းတို့အပတွေကိုတည်တွန့်တိပုတ်နေတာကျမတို့တောင်းဆိုပါတယ်စစ်ကိုစစ်နဲ့တူအောင်တိုက်ပေးပါစစ်ကြီးပြင်မှာရန်သူကိုနေလို့မီးလို့ကျင့်ပေးပါကျမတို့ရဲ့အများကြီးမတောင်းဆိုပါဘူးအများကြီးမမျှော်လင့်ပါရန်သူကိုနေလို့မီးလို့ကျင့်ပေးပါစစ်ကိုစစ်နဲ့တူအောင်တိုက်ပေးပါဒါကိုပဲကျမတို့ပြောပြရမှာကျမတို့ဒါကိုပဲလိုချင်တယ်နော်တတိမပြန်ချောင်းဆိုလို့ရှိရင်လည်းဘာမှမပြန်ချားနဲ့အေးပြန်ချားမယ်ဆိုလို့ရှိရင်လည်းတိကျသွားဘလူးထုကိုချပြဖို့လိုအပ်တယ်လူမီးလုံးတို့တို့တွေရှိတယ်အာလိုင်းမောင်ကနေပြီးတော့အဲ့လိုမျိုးပြောနေမဲ့စားပါလေလာရှုကိုသွားလိုက်ပါလားကျမတို့ကလာရှုကိုသွားရမှာမဟုတ်ဘူးကျမတို့ကစစ်မိသားစုဝင်တာမဟုတ်ဘူးတက်မိသားစုဝင်တာမဟုတ်ဘူးဒီနေ့ဒီချင်းကြီးစစ်တပ်ကပေးတာကန်စာနဲ့တပြားမှစားမထားဘူးစစ်တပ်လိုင်းနဲ့မှလည်းမနေခဲ့ဘူးဘူးအဲ့ဒီတော့ကျမတို့ကတနက်ကိုပြစ်တက်ဖို့မပြောနဲ့ကိုင်အောင်ကိုင်မကြည့်ဘူးတနက်ကိုကိုင်အောင်ကိုင်မကြည့်ဘူးလေကျမတို့ကအရက်သားတွေကလာရှုကိုသွားပြီးဘာလို့ရမှာလဲခင်ဗျားတို့မေးဖို့ထုတ်တာမှားနေတယ်ခင်ဗျားတို့အဖေကိုခင်ဗျားတို့ကဘာဘာကြီးကိုခေါ်ရမှာခင်ဗျားတို့ကဘာဘာကြီးကိုလာရှုကိုသွားကြည့်လိုက်ပါပြောရမှာမှတ်မိလေလားမင်းကပြစ်စတို့ခါးချတို့လာရှုကိုသွားတယ်ဟမ်တချို့ဘုံမကြီးအာတမလို့ယူနီဖောင်းဝတ်ပြီးတော့နော်စစ်ဝတ်ဆောင်အပြည့်ဆုံးဝတ်ပြီးတော့ပြစ်စတို့ခါးချတို့လာရှုကိုသွားတယ်ဆိုပြီးအတန်းအတန်ဝမ်းပြီးဘုံမကြသေးတယ်သူကအဲ့ဒီလိုမျိုးလာရှုကိုသွားပြီးတော့24နာရီမပြည့်သေးဘူးလာရှုနားမှာရှိတဲ့အိမ်တိုင်းတရားကိုအကြပ်ဘက်ကဘုံဖက်လိုက်တယ်အခုတော့ပစ္စတိုလေးခါချထိုးပြီးလာချိုးကိုမသွားခြင်းဘူးလားခင်ဗျားတို့ကပါကိုမေးလိုက်တာပါကိုယ်တိုင်လာချိုးကိုမသွားခြင်းဘူးဆိုတော့ကနိုင်ငံအနှံ့မှာနိုင်ငံနဲ့အမှန်မှာနိုင်ငံတော်ကာကွယ်ရေးအတွက်အသက်ပေးပြီးထမ်းရွက်နေတဲ့စစ်သည်တွေနဲ့ရင်းမြစ်တမိသားစုဝင်တွေကိုဂုံပြုစကားအားပေးစကားလူထုကိုထွက်ပြီးတော့နိုင်ငံတော်အခြေပြမိန်ကွန်လေးတခွတလေတော့ပြောဖို့တော့စိတ်ကူးမရှိကြဘူးလားခင်ဗျားတို့အဖေကိုမေးအောင်ပါခင်ဗျားတို့ပါပါကိုမေးဖို့ထုတ်တာကကျွန်မတို့ကိုလာပြီးခက်နေတယ်လို့ညွဲ့တယ်လို့လည်းလာချိုးကိုသွားပါလားစစ်မြေပြင်လောပါလားလာမင်းနဲ့ခင်ဗျားတို့အဖေကနေရာယူထားတာတောင်းဝင်ယူတက်ရမယ်။အင်းနော်ဆိုတော့စိတ်ရှိနေရင်ပောက်ကွဲရင်မနဲ့မိုးနေကျွန်မအိုးဖို့ထောင်ရောက်ဖို့ပဲရှိနေတယ်။နော်ဟာတချို့ရှိသေးတယ်။မိုးမိတ်ကစိုက်ဝါပါလို့လာရှုကမဟာပြူပါပါအဲ့ဒါကျွန်မမေးမယ်။မိုးကုတ်ကရောစိုက်ဝါပဲလား။မတူလျောစိုက်ဝါပဲလား။မတရားရောစိုက်ဝါပဲလား။စိဝါရောစိုက်ဝါပဲလား။အဲ့ဒီဒေသမှာနာဆာကအင်းဆောင်ဆွေးရဥချုံရည်ရန်တရားတွေလဲပတ်နိုင်လား။အဲ့ဒီဒေသမှာဒီသူလူထုခေါင်းပြောက်အောင်အိပ်ရလား။ဟမ်ဆိုင်ဝါပါလို့မဟာမျိုးပါပါဆိုတဲ့ခါရီကိုမေးတာခင်ဗျားတို့ပြည်သူကိုမျောလင်းချက်အမှားတွေမပေးရဘူးဆိုင်ဝါနဲ့မျောလင်းချက်အမှားကမတူဘူးရောမချနဲ့နော်ဘုံမာတွေကောက်ကောက်ပြောနေတာနော်ဘုံမာကောက်ကောက်ပြောနေတာအဲ့မှာဆိုတော့သူ့အပါကိုစစ်တမ်းတော့ခန်းနေတာနော်ဘယ်သူကိုကကြက်တူပြီးမှသူ့အပါကိုလာရှုမျိုးကိုတော့ခန်းနေတာသူကဘယ်လိုပြောလဲအာကျွန်တော်တို့ကျွန်တော်ကျမကပြည်သူပါတဲ့နော်အရင်တော့ကကျွန်တော်တို့အာကျမတို့တနက်ကန်သိရင်ခံရမှာပဲဆိုပြီးမှအော်နေတဲ့ဘိုးမမဘုတ်တုကအခုချိန်မှာသူတို့အိမ်နားမှာကတ်လာပြီဆိုတော့ကျွန်တော်တို့ကပြည်သူပါနော်ပြည်သူပါတဲ့နော်အဲ့မှာကြည့်အောင်သူတွေအတန်ကပိုကိုရတဲ့ပုံကနော်ဆိုတော့ဘူရလဆိုဘယ်လိုတွေပြောလဲကျွန်တော်တို့နားတောင်ကြည့်အောင်အဲ့ဒီအဘူရလဆိုကရခိုင်ပြည်နဲ့ကြောက်ရပါခါပဲမှာပဲတိတ်ပြီးတော့မဲမနေနဲ့ရခိုင်မှာလေကျူဆက်ပါရကျွန်တော်ကြောက်နေပြီလားမိတ်ဆွေရမနေ့ကကျွန်တော်လာပြောတယ်ရခိုင်မှာကျွန်တော်6နှစ်လောက်နေခဲ့ရလीပထမဆုံးခလာ34ကြောက်ဖြူမှာကျွန်တော်တက်ခွက်မှုနဲ့နေခဲ့တယ်
ขณะจะรอฮะล่ะเราไปในสถานราชวังจะนอนลุยแต่สมุนีเรนเนาะอะไรอันนี้มาจีดรีบ่เนาะสิวสิมุนตัดยานพิเศษอยู่ยิ่งยันเต็มเลยครับอีมาบุญยี่ผมยังเล่นสมัยจะรอออฟเชอรี่มีจานเนี่ยฮะล่ะผู้ที่เราอยากว่าอีมาจะนอนแต่สกามุนเนี่ยเจ้าเราจะนอนอยากให้มาโกนี่นี่แกได้จะนอนเนี่ยมีโกปิ้วท่าเนี่ยอยากให้นายนั่นเนี่ยใหญ่เว้ยเปล่าจะนอนอยู่ไหนอยากพูดเลยนี่ไหนอยากพูดเลยจ้าไหนนี่บ้าอยากพูดเลยพวกเป็นเลยเรียกว่าสาจนอยากพูดเลยไอ้เราไอ้จะนอนไม่เสียบาลาตัวเลยจ้าอยากให้มาด้วยล้านนี่สิเด็ดสั่นลีเนี่ยตัวด้วยล้านนี่สุดดีมาบุรุษละสิ่งก็อะไรจะมาข้ามาไปอายุสั้นมันเนี่ยอยากให้พี่มาเลยเลจีบังสมัยพี่นี่ละเนาะตัวก็บลูเรย์พี่เลยจันโอร์โฮเดนเนก้าเจ้าไล่บาร์เลยบาร์เลยบาร์เลยอยากให้ก็รักกงยิมีลาบาลาเนาะจะบากงด้วยรูปเช่นมาเลยสุดละก็บางมีมีพี่นี่จะบ่มาเลยบุรุษละสุดเลยบาร์เลยอะคุโรเอมาเจ้าเนบีเนาะอยากให้พี่มาเลยกงโนมากูสบายใจสุดหรอน้องมาบ่มาเนี่ยชิ้นนี้กูพลายพลายเนี่ยกูยี่เดียวยี่วิดูฟังเสพิโรจีจีอ่ะบ้านเย็นนิ่มยอดเด็ดเหนื่อยคนอ่ะคงสิงกับชาเนี่ยคนอ่ะมาตัดทิ้งเนี่ยแพ้ไปแล้วจนเราอายุนี่เราเน่าพาน้องมาเยี่ยมมาจนเราไม่ติดอยู่จุดว่าเส้นอะไรจีบไหมจนเรารู้ปะกะมุ้งไม่เป็นมาเลยตุ๊กชีอันหลังง่ายจะย้ายอะไรดีไอ้เราจะโน่เปียวยาเขาโน่เปียวยามันลาวเลยลาชูมาเลยกรีนเดียสีวะลาชูกรีนเดียสีวะดูดิมีตาสุดเลยเลี้ยงวิญญาณเลยไอ้เราจะโน่คุยยามันลาอะไรจะเปลี่ยนกูเปลี่ยนโมบีมาเลยอะกองจีปูจุ๊บอะสิชื่อเดียวกันตัวกองตู้ซิงเนี่ยตู้เลือดตัวเลยไอ้เราคุ้มตัวไปจีโน่ฮาปี้ยามละแต่เราดูซิงกูมาอะสิพามีเดอะปุ่นอะขันนักกองกินซังจีโน่คุ้มมาเปียงแม่เนี่ยวันลงเวียยามละเราจีโน่ดูประกำมาเรียมอยู่ติงไหนเด้อไฟทิ้งสู้ดอกดีกองเลยงาคูยงเปียวมีเปียวอ่ะมั้งล่ะส่งยันแหลมเปียวเลยอ่ะอ๋อท่านนี่โหตั้วนี่ดูปูชุบสุดเลยนะยี่ที่มากว่างารู้ดิคุยนี่จ้ะยีนี่จ้ะท่าที่บอกกว่าเกี่ยวจะนอนตัวนี่เปียวเดินหนุ่ยบ่อยอ๋อเนาะเอ็มอ่ะอ๋อจะนอนยี่กูมองหน้ามาดิเดี๋ยวจะนอนเปียวอะไรดิลูกอะไรดิชีทับพี่บิดาว่าจนเราดีคุพับบีบีเจมาไปจนเราหุ่ยปุ๊บจีอะไรไปเลยสิมากองบ่มาเลยก็เพลินดันเนาะสิมากองกองอีดูซึ่งเราดีอะก็บ่มาเลยก็เพลินดันเนาะกูจีมาสูรสิ่งบ่มาเลยก็ตัดโต้เล็กกูปกุยามะจีเนาะအမမပူတူကလည်းအယပါယကိုစေးချင်နေတာတဲ့နော်မစေးလဲလို့နော်စေးမေဆိုလို့ရှိရင်လည်းထောင်ထဲရောက်မှာကြောက်နေတာသူကဘိုးမရရဲ့ချင်နေကလည်းကြောက်စရာကြီးနော်ဘာလို့လဲဆိုတော့အမှန်တရားကိုပြောမယ်ဆိုလို့ရှိရင်ထောင်ထဲရောက်တယ်နော်အမှန်တရားကိုလုံးဝပြောလို့မရဘူးနော်အဲ့ဒါကြောင့်မလို့မြောင်းလန်ရဲ့ခက်မှာကတတော်လေးကိုကောင်းနေတာဆိုတော့ခုဆိုလို့ရှိရင်အာစီစေးကလည်းတက်နော်ဒေါ်လာစေးကလည်းတက်အဲ့မှာပြီးသူတွေကအကောင်ဖက်ဖက်ကဒုက္ခတွေရောက်เนาะမင်းအောင်လန်ကလည်းသမရယာထုကိုအယပယကန်ထားပြီးရင်လာရှုမြို့မှာစခန်းတွေကိုတစ်ခုပြီးတစ်ခုကျပြီးရခန်ပြီးမှာလဲကိုယ်ဆိုလေဘူးလလဆွေကအဲ့ဒီရမခမှာပဲတက်မကြီးနေနော်တဲ့เนาะရခန်ပြီးကိုလည်းလက်ကြည့်ပါအောင်ဆိုပြီးမှလာတောင်းဆိုနေတယ်เนาะသူမင်းတို့ကဘာမင်းအောင်လန်ကတော့သမရထံကောင်ကလည်းမစင်ချင်တော့ဘူးတော့เนาะမင်းတို့ကိုကိုကြီးပုတ်ကတက်တက်ထားနော်အဲ့မှာသူတမရနေရကိုဘသူကလာလို့မှာဆိုပြီးအာကြောက်နေပြီးမှာတမရထန်ကောင်ကအတင်းထန်နေတော့တာနော်မထတော့ဘူးတဲ့နော်သူကဘာကျူလလလဘာလဲကျူကျူလတော့မှမဆွေးနိုင်တော့ဘူးတဲ့ဓမင်းစားဖို့တော့ခိုနေရတယ်တဲ့ဆိုတော့ဒီနေ့ရဲ့ဗီဒီယိုကတော့ဒီလောက်နေပဲအဆုံးသမဲ့ကျွန်တော်ရဲ့ဗီဒီယိုလေးကိုအမေရန်ကြည့်ရှုအားပေးနေတဲ့လူတွေကိုလည်းအားလုံးကိုကြိုတင်ပါတယ်နော်နေ့လေးပိုင်းမှာတရင်ထူးတရင်ကောင်းနဲ့ပြင်ပြီးတော့လာကြပါမယ်